မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ15ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေတဲမှာတော့ရောနယ်မှာစစ်ကောင်စီတပ်ရဲ့မိရှို့ထားတဲ့ရွာကိုတွားကြည့်တဲ့ရွာသား20လောက်ဖမ်းခံလိုက်ရပါတယ်။လိုက်ကော်မျိုးပေါ်မှာရာသီတုပ်ကွေးဖြစ်ပွားသူများပြားနေပါတယ်။သတင်းလွှာတွေတဲမှာတော့လူကြိုက်အများဆုံးရခိုင်ပါတီဖြစ်တဲ့ ANP ပါတီကိုရွေးကောက်ပွဲကော်မရှင်ကခွင့်ပြုချက်မပေးသေးတဲ့အတွက်ပါတီအနေနဲ့ဘလို့အခက်အခဲတွေနဲ့ရင်ဆိုင်နေရပါသလဲ။စစ်ကောင်စီရဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်ကိုခိုင်ခရိုင်အတွင်းမှာကလေးငယ်3ယောက်ဒဏ်ရာရသွားတဲ့အကြောင်းသတင်းပေးပို့ခြင်းနဲ့မွန်ပြည်သက်ပါတီအပေါ်ပြည်သူတွေသဘောထားပြောင်းလဲလာပြီလားဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။မကွေးတိုင်းနဲ့ချင်းပြည်အစစောမြို့နယ်ရင်းကဲရွာလုံးကျွနီးပါမီးရှို့ခံရတဲ့အခြေအနေကိုတွားကြည့်တဲ့ဒေသခံအယောက်20ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပါတယ်။ဒီမနေ့၄နိုင်လောက်ကစပြီးတော့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေဘက်ကစစ်ကောင်စီတပ်ကိုတိုက်ခိုက်တဲ့အတွက်နာနဲ့၈နိုင်နောက်ပိုင်းမှာတော့စစ်ကောင်စီတပ်ကရင်းကဲရွာအနီးကိုဂိုင်းရက်ပြီးနေရာချထားနေတာပါ။တိုက်ပွဲမှာစစ်ကောင်စီကထိခိုက်ကြဆုံးမှုရှိတဲ့အတွက်ရင်းကဲရွာကိုမီးလောင်ပုံးနဲ့ပစ်ခတ်ပြီးတော့ရွာလုံးကျွနီးပါမီးရှို့ခဲ့တဲ့အတွက်အင်ချေ350ခန့်ရှိတဲ့အဲ့ဒီရွာဟာအင်ချေ300ကျော်မီးလောင်သွားခဲ့ပါတယ်။တိုက်ပွဲမှာစစ်ကောင်စီရဲ့ကားတစ်စီးကိုဖျက်ဆီးသွားပြီးတော့ထိခိုက်ဒဏ်ရာရှိသူတွေကိုလောင်းရှည်မြို့နယ်မှာစေဝါကုသပေးနေတယ်လို့လည်းသိရပါတယ်။စစ်ကောင်စီစစ်ကြောင်းကိုချင်းကကွယ်ရေးတပ်ဖွဲ့တွေရောနယ်အခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပူးပေါင်းပြီးတိုက်ခိုက်နေတာဖြစ်ပါတယ်။ကရင်ပြည်နယ်လွိုက်ကော်မှာပြင်းထန်ရာသီတုပ်ကွေးဖြစ်ပွားသူများပြားနေပြီးအများစုဟာ12နှစ်အောက်ကလေးငယ်တွေဖြစ်ကြတယ်လို့လွိုက်ကော်ဒေသခံတွေကပြောပါတယ်။သေးလွန်တုပ်ကွေးကြောင့်ဆေးရုံကိုအချိန်မီရောက်မလာလို့တိုက်ဆုံခဲ့ရတဲ့သူတွေရှိတယ်လို့ဒေသခံတွေကပြောဆိုနေကြပေမဲ့တီးခြားအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ဖြားနာသူတွေဟာဆေးရုံကိုတွားရောက်ကုသသူတွေရှိတယ်လို့အိမ်မှာဆေးဝယ်တောက်ပြီးတော့ပြန်လည်သက်သာလာတဲ့သူတွေလည်းရှိနေပါတယ်။ကရင်ပြည်ကတောတောင်ထဲမှာပုန်းရှောင်နေရတဲ့စစ်ဘေးရှောင်တော်များများလဲခြင်ကြောင့်ဖြစ်ပွားတတ်တဲ့ယောဂါတွေဖြစ်ပွားနေတယ်လို့လူမှုကျန်းမာရေးနဲ့ဖွံ့ဖြိုးရေးကွန်ရက် CHDN Director ဆရာဖိလစ်ကပြောပါတယ်မွန်ပြည်နယ်ရင်းမြုံနယ်နှစ်ကရင်ကျေးရွာထဲမှာစစ်ကောင်စီတပ်ဆက်လက်တပ်ဆွဲနေထိုင်နေတာကြောင့်ထွက်ပြေးသိမ်းရှောင်နေရတဲ့ဒေသခံပြည်သူတွေဟာလက်ရှိချိန်ထိနေရမပြောင်းရဲသေးဘူးလို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့စွန်လ25ရက်နေ့ကနှစ်ကရင်ရဲစခန်းမှာနေထိုင်နေရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ဟာနှစ်ကရင်ကျေးရွာထဲဝင်ရောက်တပ်ဆွဲနေထိုင်နေတာဖြစ်ပါတယ်စစ်ကောင်စီတပ်ကနှစ်ကရင်ကျေးရွာဘုံကြီးကျောင်းထဲမှာတပ်ဆွဲထားပြီးဒေသခံတွေကိုဖမ်းဆီးနေတာကြောင်ဒေသခံ2000ကျော်လောက်ဟာရေးမြို့ပေါ်အပါဝင်ဆွေမျိုးတွေရှိရာကျေးရွာတွေဘက်ကိုထွက်ပြေးသိမ်းရှောင်နေပါတယ်။နှစ်ကရင်ကျေးရွာပုံကြီးကျောင်းထဲမှာတော့တပ်ဆွဲထားတဲ့စစ်ကောင်စီတပ်ဟာဒေသခံတွေကိုရက်ချားဆိုတယ်လို့ဖမ်းဆီးတဲ့အတွက်ဒေသခံ15ဦးထက်မနည်းဖမ်းဆီးခံထားရပါတယ်။ဖမ်းဆီးခံထားရတဲ့ဒေသခံတွေချို့ကိုစစ်ကောင်စီတပ်စစ်ဆေးမေးမြန်းပြီးတဲ့နောက်မိသားစုတွေထံကနေတအူးကိုကြက်ငွေ10သိန်းကနေ18သိန်းအထိတောင်းခံပြီးပြန်လွှတ်ပေးနေပေမဲ့အများစုကတော့ပြန်မလွတ်လာသေးဘူးလို့သိရပါတယ်တနင်္လာရီတိုင်းဒေသကြီးမြင်းမြို့နယ်အတွင်းမှာတော့ထိုင်းရွှေနဲ့စားသောက်ကုန်တွေကိုစစ်ကောင်စီတပ်နဲ့ဌာနဆိုင်ရာတွေကပူးပေါင်းဖမ်းဆီးမယ်လို့သတင်းတွေထွက်ပေါ်နေတာကြောင့်စိုးရိမ်မှုတွေမြင့်တက်နေတယ်လို့ဒေသခံတွေနဲ့လုပ်ငန်းရှင်တွေကပြောပါတယ်။မြင်းမြို့မှာလာမယ့်ဇူလိုင်လ18ရက်နေ့ကနေ19ရက်နေ့အထိနေပြီးတော့စစ်ဆေးရေးအဖွဲ့ကထိုင်းရွှေနဲ့ပစ္စည်းတွေကိုဝင်ရောက်စစ်ဆေးတာတွေလုပ်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတာဖြစ်ပါတယ်။အဲ့ဒီသတင်းကြောင့်ရွှေဆိုင်တချို့မှာထိုင်းရွှေရောင်းချမှုယာယီပိတ်
Tadalu, Tang Gong Pisi, where you young Chani, they go there to Chugale, Gong Pisi, Ma, you ten to Murigo, Yana Tara, Rishini, Lu Tiabare, a coma sound Tare Gong Pisi, a pian, the Yamo, Gong Pisi, Guba, Pansi Mesura down, Along So in Yare Lu, Long Ancient, the Yaka Tanguin Tang of Yobare, Name you had Nenari, Giant, CYM, you Pippi, did that Dremaro, Tang Gong Pisi, Rigo, and Yazo, don't you need a Pippare? Did that ye twelve Gong Pisi, Rigoro, Tainang and Good Tempo, young Tani Yari, Shini Pare, and I think Gala, Drin Sigam, see Ham Yama, she down by Dida Ripite, Mumpine, Gayin Pine, and Nenari Dino Ma, Tang Gong Pisi, Rigo, the Yamu and Busu, at Jampia Tene, Pansi Yari, Shini Pare, sure. ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီစငါးမိနစ်ကနေ9:00ခွဲအထိစငါးမိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကပါတီမှတ်ပုံတင်ခွင့်မပြုသေးလို့ပါတီလုပ်ငန်းတွေအားလုံးကိုရက်ဆိုင်ထားရတယ်လို့ပါတီဥက္ကဋ္ဌဖြစ်တဲ့ဦးတာထွန်းလာကနိုင်စရာကိုပြောပါရယ်။ပါတီဖက်ပုံတော့မပြီးသေးတဲ့တော့ကတော့လုံးလုံးစကားတော့ကဆိုင်ပါသူကလေးပါတီလုပ်ငန်းတီကိုတော့ရက်ဆိုင်ထားရတယ်ဒီပါလုံးစကားတော့ပင်စောလုံးဝစွာပါတီတော့လုပ်ငန်းတီကိုတော့မှရက်ဆိုင်ထားရတယ်အဖြစ်နေရှိ ENB ပါတီတခုလည်းတာကြံရှိတော့တာဟာတိုင်းရင်းသားအင်အားကြီးပါတီတွေကိုအလွေတကူမှတ်ပုံတင်ခွင့်မပေးဘဲတည်တည်ရှာရှာစီစစ်ဖို့အရှင်ယူထားတဲ့သဘောဖြစ်နိုင်တယ်လို့ပါတီဥက္ကဋ္ဌဦးတာထွန်းလာကတုံ့သက်ပါတယ်။အမြတ်စုကတော့ဒီစုဖဲသာပါတီတွေအဲတန်ရှိနေသောဒီရှိတွေပြန်ပေါ်ကမကြသေးနဲ့။ရန်ကုန်အဲဒီအဲတေချာစီစိတ်ဖို့ဟိုအရှင်ယူထားတဲ့ ရခိုင်မှာမှတ်ပုံတင်ခွင့်ရရှိထားတဲ့ပါတီငါးခုကခေါင်းဆောင်တွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ရခိုင်ပြည်နယ်တာဝန်ခံ ဦးအောင်မောင်မြင့်ကဇူလိုင်လ17ရက်နေ့မှာတွေ့ဆုံခဲ့ပါသေးတယ်။ရခိုင်မှာဦးတာထွန်းလာဦးဆောင်တဲ့ရခိုင်မျိုးသားပါတီ ENB, ဒေါက်တာအေးမောင်ဦးဆောင်တဲ့ရခိုင်ဦးဆောင်ပါတီ EFP, MNB, မျိုးတိုင်းရင်းသားဖွံ့ဖြိုးတိုးတက်ရေးပါတီ MNDP, ခမည်းအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီနဲ့ရခိုင်ပြည်နယ်အမျိုးသားအင်အားစုပါတီ RSNU တို့က UEC ထံမှာမှတ်ပုံတင်ခွင့်ချက်ထားခဲ့ကြတာပါ။ UEC ထံမှာမှတ်ပုံတင်ခွင့်ကို တနင်္ဂနွေလုံးကနိုင်ငံရေးပါတီ60ကျော်ချက်ထားခဲ့ကြပြီးတမတ်ရှင်အတွင်မှာချက်ထားခြင်းမပြုခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NUG အပါအဝင်ပါတီ40ကိုဖျက်သိမ်းလိုက်တယ်လို့မက်ရှလ28ရက်နေ့မှာ UEC ကထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲ့ရဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်ရှမ်းပြည်ကိုခိုင်မြို့နယ်ကကလေးငယ်တယောက်အပါအဝင်အမျိုးသမီး3ယောက်ထိခိုက်ဒဏ်ရာရသွားပါတယ်။ ထိတွေ့တိုက်ပွဲဖြစ်ပွားမှုမရှိဘဲစစ်ကောင်စီတပ်ဖွဲ့ကတပတ်သက်ရန်တမ်းပစ်ခတ်ခဲ့တာလို့ဆိုကြပါတယ်။ဒီလိုပစ်ခတ်မှုတွေအပေါ်ဒေသခံတွေရဲ့စိုးရိမ်ချက်ကဘယ်လိုရှိနေပါသလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းဆိုင်ဖူးကတင်ဆက်ထားပါတယ်။ ရှမ်းပြည်မှုဆက်ခိုင်ကုတ်ခိုင်မြို့နယ်အတွင်းမှာစစ်ကောင်စီတပ်ဖွဲ့ရဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်ဒေသခံအမျိုးသမီး၃ဦးထိခိုက်ဒဏ်ရာရသွားခဲ့ပါတယ်။ထိတွေ့တိုက်ပွဲမရှိဘဲနဲ့ဇွန်လ၁၀ရက်နေ့မနက်ပိုင်းချိန်မှာအာနာတိန်စစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးလက်နက်ငယ်တွေရန်တမ်းပစ်ခတ်ခဲ့တဲ့အတွက်ကြောင့်မန်းယူ၄ကနေကုတ်ခိုင်ကိုမှတ်ပုံတင်လု
မြို့ထဲမရောက်ခင်အနားမှာရက်ပြီးဝှက်လာတဲ့မိုးကတွေကိုရွှတ်နေတဲ့အချိန်လက်နက်ကြီးဟာသူတို့စီကိုကျသွားတယ်လက်နက်ကြီးရဲ့အစတွေကအမျိုးသမီးရဲ့ပေါင်ကိုထုတ်ရှင်းဖောက်ဝင်သွားတာခုဟာကိုခိုင်စေယုံမှာစေကူတာနေတယ်ဒါအပြင်ပြီးခဲ့တဲ့ဇွန်လ9ရက်နေ့မှာလည်းနတ်ဖက်ကတေတာနာဖန်ကျေးရွာတဲကိုစစ်ကောင်စီပြစ်လိုက်တဲ့လက်နက်ကြီးကြားရောက်ပတ်ကွယ်မှုကြောင့်နေအိမ်တစ်လုံးထိမှန်ပျက်စီးရတဲ့အပြင်အိမ်ထဲမှာအိမ်နေတဲ့ညီအမတ်နှစ်ဦးကိုလည်းလက်နက်ကြီးဆတွေထိမှန်ခဲ့တယ်လို့ဒေတာခန့်အမျိုးသမီးတဦးကရှန်စကားနဲ့အခုလိုပြောဆိုထားပါတယ်အိမ်ထဲမှာအိမ်နေကြတဲ့ညီအမနှစ်ယောက်ကိုထိမှန်တာအငယ်မကတော့ဘာမှထိတော့ပေါ့အကြီးမကတော့တန်ရာတွေပို့ပြင်းနဲ့လက်တွေခါတွေမျက်နှာတွေမှာတော်တော်ထိသွားတယ်။သူတို့နှစ်ယောက်စလုံးကိုလူမှုကူညီရေးအတင်းကမူဆယ်စည်းရုံးကိုပို့ပေးထားပါတယ်။တက်မှန်တွေရရမယ်လို့ပြောတယ်။အဲ့ဒီလိုစစ်ကောင်စစ်ဖက်ကလက်နက်ကြီးတွေရန်တမ်းပစ်ခတ်နေမှုကြောင့်ဒေသခံတွေဟာလုံခြုံရေးအတွက်စိုးရိမ်ပူပန်နေရတယ်လို့ဒိုင်းရင်တာလက်နက်ကင်တွေနဲ့စစ်ကောင်စီအကြားထိတွေ့တိုက်ပွဲဖြစ်လာရင်ထွက်ပြေးတန်းဆောင်ရမှာလဲစိုးရိမ်တယ်လို့ပြောဆိုကြပါတယ်။အခုလိုမျိုးဖြစ်လာတာတော့စိတ်လည်းမကောင်းဘူးပေါ့အ мян ဆုံးငိမ့်ချမ်းစီချင်ပါတယ်စစ်ဖြစ်လို့ရှောင်ရပြေးရလောက်ရင်လည်းမလွယ်ဘူးလေစစ်ဖြစ်ရင်စီးပွားရေးလည်းမဖြစ်တော့ဒုက္ခတွေပိုရောက်ကုန်မှာပေါ့ကုတ်ခိုင်မျိုးနဲ့အတွင်းလှောက်ရှားတဲ့လက်နက်ကင်တပ်ဖွဲ့တွေကတော့စစ်ကောင်စီတပ်ဖွဲ့ပြည်သူစစ်တပ်ဖွဲ့တအောင်းပလောင်တပ်ဖွဲ့ TNLA ကချင်တပ်ဖွဲ့ KIA ကိုကန်တပ်ဖွဲ့ MNDAA နဲ့ရှမ်းပြည်တပ်မတော် SSPB SSA တို့ဖြစ်ကြပါတယ်စစ်ကောင်စီတပ်ဖွဲ့ဟာတနစ်ကြအပြစ်ရထားကြောင်းထုတ်ပြန်ကြေညာထားပေမဲ့လက်ရှိချိန်ထိတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေကိုထိုးစစ်ဆင်တိုက်ခိုက်မှုရှိနေဆဲဖြစ်ပါတယ်ရှင်စစ်တပ်ကအာဏာသိမ်းယူပြီးတဲ့နောက်ပိုင်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနီးလမ်းနဲ့သာဖြေရှင်းဖို့အမြဲတစေစုကင်ထားတဲ့မွန်ပြည်သက်ပါတီရဲ့ရည်တည်ချက်အပေါ်ပြည်တွင်းစစ်တပ်ရိုက်ခတ်ခံလာရတဲ့မွန်လူထုအတွင်မေးခွန်းထုတ်ဆရာဖြစ်လာနေပါတယ်ပြည်သူလူထုကမွန်ပြည်သက်အပေါ်ထောက်ခံမှုကြဆင်းလာပြီလားဆိုတာကိုတော့တန်လွင်ထိုင်းသတင်းဌာနကခရစ်စတီနာကစူးစီးထားပါတယ်အာနာသိန်းစာကာလမွန်ပြည်သက်ပါတီရဲ့ရည်တည်ချက်ဟာမွန်ဒေတာနဲ့မွန်လူထုအတွင်စစ်ဘေးကနေကင်းဝေးဖို့စစ်ကောင်စီနဲ့တိုက်ပွဲမဖြစ်ရေးငြိမ်းချမ်းရေးတွေ့ဆုံဆွေးနွေးခဲ့မှုအပေါ်မွန်လူထုတို့ယုံကြည်လက်ခံခဲ့ကြတာပါဒါပေမဲ့2023နှစ်စာမိုင်းကစပြီးမွန်ပြည်သက်ပါတီကစစ်ကောင်စီနဲ့တိုက်ပွဲမဖြစ်ရေးထိမ့်သိမ်းထားနိုင်ပေမဲ့နိုင်ငံအနှံ့နီးပါးတစတဲ့တစတောက်လောင်လာတဲ့ပြည်ရင်းစစ်မီဟာမွန်ပြည်သက်ပါတီထိမ့်ချုပ်နေမြေအတွင်းခက်စိတ်စိတ်တိုးဝင်လာနေတာပါဒီအချိန်နဲ့မှာမွန်ပြည်သက်ပါတီအနေနဲ့တော်လှန်ရေးမှာမပါဝင်လာသလိုစစ်ကောင်စီနဲ့ဆက်ပြီးဆွေးနွေးနေတဲ့အပြင်စစ်ဘေးအသင့်မွန်လူထုတွေအပေါ်အကာအကွယ်မပေးနိုင်တာကြောင့်ဒေသရင်းမွန်လူထုရဲ့ထောက်ခံမှုပိုပြီးလျော့ကျလာတယ်လို့မွန်တိုင်းရင်သားအရေးလေ့လာသူတူကသုံးသပ်ပါတယ်သူ့ကိုထောက်ခံပေးနေတဲ့ဒီမွန်လူတူကလည်းနောက်ပိုင်းအခုဆိုရင်ပို့ပြီးတော့ထောက်ခံမှုပို့ပြီးတော့ကြာကြလာတယ်ဘယ်မှာသွားပြီးတော့ပြောလို့ရတယ်ဆိုရင်တော့ဒီမွန်တွေနေတဲ့ရွာမှာတိုက်ပွဲတွေပါလိဖြစ်လာပြီဆိုရင်မွန်ပြည်သက်ပါတီဘာမှမလုပ်ပေးနိုင်ဘူးလုပ်ပေးနိုင်ဆုံးကသူကတော့ဒီစစ်ကောင်စီနဲ့စားပို့မယ်စစ်ပြေဒုက္ခတွေကိုအလှူတွေတော့ပေးလိုက်မယ်အဲ့လောက်ကသူလုပ်ပေးနိုင်တာပါကခွေပါလုံချုံရေးမှာမလုပ်ပေးနိုင်ဘူးလက်ရှိမှာလဲမွန်ပြည်သက်ပါတီဘူဌာနချုပ်တီရှိယာရေးမြုံနယ်အတွင်းစစ်ကောင်စီတပ်နဲ့ KNU အပါအဝင်ဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့ကြားပြစ်ခတ်တိုက်ခိုက်မှုတွေခက်စိတ်စိတ်ဖြစ်ပေါ်နေတာပါအဲ့ဒီပြစ်ခတ်မှုအတွင်းစစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုကြောင့်အရသာတွေနေထိုင်တဲ့မွန်ကျေးရွာတချို့မှာဒေသခံတွေထိခိုက်သေဆုံးမှုရှိနေတယ်လို့စစ်တပ်ရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်မွန်လူလူတွေထိခိုက်သေးဆုံးတာတွေလည်းရှိနေပါတယ်။မွန်ဒေသခံအမျိုးသမီးတူကတော့တာမန်မွန်ပြည်သူတွေအနေနဲ့မွန်ပြည်သက်ပါတီရဲ့ဦးဆောင်မှုနောက်ကိုလိုက်ရတာဖြစ်လို့ဆိုပါတယ်။တာမန်ပြည်သူအနေနဲ့ဆိုရင်သူတို့မှဘယ်လိုပြောရမလဲဘယ်လိုလုပ်ရမလဲမသိတော့ဒီဦးဆောင်မှုပိုင်းကိုလိုက်ကြတာပဲရှိတယ်။တကယ်တမ်းစိတ်ထဲမှာတော့ဆွာလိုက်ရင်အများကြီးထွက်ပေါ်လာတဲ့ဟာတွေရှိတယ်လို့ကျွန်မယုံကြည်ရဲ့။အဲ့တော့သူတို့အပေါ်ယုံကြည်မှုထက်ကိုယ့်ကိုယ်ကိုကာကွယ်နေရတဲ့အခြေအနေဖြစ်တယ်မွန်ပြည်သက်ပါတီဥက္ကဋ္ဌနိုင်ဟန်သာကတော့ဆရာနာရှင်စနစ်အမြင့်ပြတ်ချင်းမုံရေးတိုက်ပွဲမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EAO တွေအားလုံးပါရင်မိမိတို့လည်းပါဝင်သွားမယ်လို့ပြီးခဲ့တဲ့ဇွန်လမှာလွတ်လပ်သောမွန်သတင်းအေဂျင်စီနဲ့အင်တာဗျူးဖြေဆိုခဲ့တာပါစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်းဆောင်ဖိတ်ခေါ်ခဲ့တဲ့ရင်းညာရေးဆွေးနွေးပွဲကိုမွန်လူလူတွေကန့်ကွက်နေတဲ့ခြားကမွန်ပြည်သက်ပါတီကတော့စစ်ကောင်စီနဲ့တဖွဲ့ချင်းအလိုက်ဖြစ်စေအုပ်စုလိုက်ဖြစ်စေ6ကြိမ်အထိတက်ရောက်ဆွေးနွေးထားပါတယ်အခု
ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။